တူဗရွန်တောင်ကန်86 square feet ရှိတဲ့အခန်းကအရန်လီအောက်လှတွေအထက်ကိုဝင်လေ့လာရအောင်တကား system မှာဆိုရင်လည်း fingerprint တွေ password တွေကတ်တွေနဲ့အသုံးပြုလို့ရတယ်နောက်ပြီးတော့အဝင်ချင်းဒီဘက်မှာဆိုလို့ရှင်တော့ single bedroom အခန်းမျိုးစားလေးပါဒီခန်းက single bedroom ဆိုပေမဲ့စစ်စရာကောင်းတယ်အခန်းကပိတ်နေတာမျိုးမဟုတ်ဘဲနဲ့တကားပေါက်ဘရင်ပေါက်ကျကျလေးရှိရယ်ဒီဘက်မှာတော့ရန်ကုန်တစ်မြို့လုံးကိုမြင်ရတဲ့ living room မှာသူ့ရဲ့အရှိမကတော့ kitchen room လေးရှိတယ် kitchen ကopen kitchen ဆိုတော့ကိုယ်တိုင်ပြန်ပြီးတော့ close type ပုံစံမျိုးဖွဲ့ကျင်တဲ့ solution လေးမှန် slide door လေးနဲ့ပြန်ကာလို့ရတယ်ပေါ့နော်ဒါအားသာချက်လေးနောက်တစ်ခုကတော့ဒီအခန်းရဲ့အဓိက main အဓိကအရန်လူကြိုက်များတဲ့နေရာလေးကဘာကြောင့်လို့ထင်လဲအခုဒီမှာမြင်ရတဲ့ view ပါအရန်လှပါတယ်ရန်ကုန်တစ်မြို့လုံးရဲ့မြင်ကွင်းအလှကိုအပေါ်စီကနေမြင်နေရတဲ့ feeling vibe မျိုးအပြည့်ပေးတာအိတ်ခန်းထဲမှာလေးဝင်ဖက်လဲကောင်းတယ်အလေးရောင်လည်းလို့ပြကောင်းကောင်းရရှိတဲ့အခန်းမျိုးစားဖြစ်တယ်ဒီလိုမျိုးအခန်းကအခန်းရတဲ့တက်ကြမ်းမဟုတ်ဘူးအခန်းဆိုတော့ဖြစ်ပါဘူး3ရက်4ရက်အားလောက်ပဲကျန်တော့ဒီလိုမျိုးအခန်းမျိုး Wi-Fi နဲ့ဆိုလို့ရှိရင်မိုးနဲ့ချိတ်ဆက်ပြီးတော့ဝယ်မှရမယ်နော်ထပ်ပြီးတော့အခန်းလေးကြည့်ရအောင်ဒါကလေဒီ living room ထဲမှာမဟုတ်ဘူးနော် main bedroom ရဲ့အခန်းကနေလေရန်ကုန်တစ်မြို့လုံးရဲ့အလှကိုမြင်ရတယ်အင်းအားကန် view ကိုလည်းမြင်ရတယ်ကိုယ်တို့တစ်ခုကိုရွေးပြီးတော့ဝယ်ပြီးတော့နေထိုင်နေဆိုတာကလေကိုယ့်ရဲ့စိတ်သက်သာရမှုနဲ့ relax မှုကိုပေးပြီးတော့ဝယ်တာနောက်တစ်ခုကအဓိကလုံခြုံရေးပေါ့နော်ကိုယ်တို့တွေမှာဘာလို့လူတွေကအခုနောက်ပိုင်းနေကြလဲဆိုရင်တနေ့တာကိုပင်မနှမ်းနဲ့လာတွေကိုအပန်းဖြေအနားယူဖို့ရဲ့နောက်တစ်ခုကကျတော့24နာရီလုံခြုံစိတ်ချရတဲ့နေရာမျိုးမှာပဲနေကျင်ကြတာပေါ့နော်ဒီလိုချက်တွေကြောင့်တော်တော်များများကအခုနောက်ပိုင်းမှာဒီ minimalist style ပုံစံမျိုးကိုယ်တို့တွေကိုပဲရွေးချယ်ပြီးတော့ဝယ်ယူနေကြပြီဒါမျိုးခန်းလေးကလက်ရှိချိန်မှာဆိုလို့ရှိရင်ရောင်းကန်း3ကန်းပဲကျန်တော့တယ်ဒီရောင်းကန်း3ကန်းကို lifestyle မိုင်မုန်းကနေဒါရောင်းချပေးမှဖြစ်တဲ့ကြောင့်မလို့ခေါ်လိုက်ဖုန်းနံပါတ်လေးကိုဖုန်းဆက်ပြီးတော့အမြန်ဆုံးဆက်သွယ်ပြီးတော့လာရောက်ဝယ်ယူနိုင်ပါပြီပထမအဦးဆုံးအနေနဲ့ lifestyle မိုင်မုန်းနဲ့ချိတ်ဆက်ပြီးတော့ဝယ်ယူတဲ့သူတွေတက်ဆိုလို့ရှိရင် VVIP promotion တွေနဲ့ up to 30% discount အပြင်မှာအတန်ဆုံးဈေးနောက်ဆုံးဈေးနဲ့ရရှိမယ့်အထူး promotion အခွင့်အရေးတွေရှိနေပါတယ်